No, bay got him up, loop your little medius over me. No, and you don't mind me, my name, my Lufia. Take who can go on a bar. Online shot, yeah. Lonely, I'm away. Oh, I see what the yam. Okay, I don't allow me, General. I'm a little bit of a job with today. Reaction, you know, my people. Okay, bye. At all. General, let the log on my tatade. General, go purely. เสียเสียดีเว้ยบ่เนาะโหตะชิ้นไตเตมาดิตลอดเลยเสิทธิ์ဝင်ซาบ่กาวเนี่ยบาบิโลเลยสรอกตีเดไดเมจารย์เราเนี่ยမြန်မာနိုင်ငံကြီးမှာကျွန်တော်နေရာတိုင်းမှာဆရာတွေကြီးပဲတပည့်တရားဝတ်မရှိဘူးဘယ်ကွန်မြူနတီအဲဘယ်နေရာဒေတာမှာပဲဖြစ်ဖြစ်အကုန်လုံးဆရာဆရာတွေကြီးပဲဖြစ်တယ်ဆိုတော့အတွက်တိုင်တေကဒါကျွန်တော်တို့အခုအချိန်မှာဖြစ်နေတဲ့ဟာနဲ့ဒါတော်တော်လေးဟိုအတိတ်ပဲရှိတယ်လို့ပြောလို့
Sayaji social, no? General Daro. Oh, purely now that universe to Kuma, don't eh, John da social network to Kubo, no? Facebook Mahode, John da CIE social, but I guess when eh, John Facebook, a little more, not through a group, no mail, Mada, Lupiaume, Sadilumu CIE social, Lupiaundin. Belt. Yeah, my bad. Let's go! Lo Anita. Okay. บอลเบลลาเรเลฟอบิเทบิเพเพเพติดต่อสอนได้จ้าเรตูริกาเลมเนติดต่อบอยโกอามาล่ะไม่ก่ออ่ะล่ะติดต่ออ่ะบอยโกล่ะบอยไม่ก่อล่ะได้มั้ยตีจ้าตะคู่ก็ติดต่อตะเก้ปุ๊ดลูกก่อนนะติดต่อบอยโกล่ะบอยไม่ก่อล่ะได้มั้ยตีจ้าตะคู่ก็ติดต่อตะเก้ปุ๊ดลูกก่อนนะติดต่อบอยโกล่ะบอยไม่ก่อล่ะได้มั้ยอันนี้จีริกาเลเตียซะไทม์มิเช่ ဒီနေ့ဂိမ်းကတော့ခြေချမ်းမှာတော့မယ်တဲ့အန်အီးတွေကတရားထိုင်ပြီးတော့ရှဲတယ်ဆိုတာကကျွန်တော်ထင်တော့ဟိုမနှက်ပိုင်းเนาะမနှက်ပိုင်းဟိုတရားခွေဖွင့်ပြီးကားမောင်းမောင်းနေတဲ့သူတွေဖြစ်ပါမှာကျွန်တော်တို့ဆွေမာရီထဲမှာနောက်ပိုင်းလုံးဝ ဟိုအိုက်စီဝေါ်ကတရားနော်တော်ကြတယ်တော်ကြတယ်အိုမိုင်ဂါဒလူလည်းတော်ကြတယ်လူလည်းတော်ကြတယ်ဝတ်ဒါဖက်ဆရာဆရာကြီးပဲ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 ကြောက်ရတခုကိုထိတ်ချမသိပဲနဲ့လဲဆွတ်ဆဲစတေတပ်စ်တောင်တင်းရတော့ဘူးစဉ်းစားပြီးတော့ချွတ်ချဲရေးကြီးရယ်နော်စတေတပ်စ်ဆိုတာအဲ့လိုမျိုးကိုကတော့သိတယ်မလားဘာမှမဟုတ်ဘူးချောက်တင်လိုက်တယ်ဆိုပေမဲ့အဖက်မှာကျွန်တော
new feeds on boy yeah how then new feed တကယ်မပို့ရဲတာအဲ့ဒါကြောင့်မဒီအတီဗိတ်တာတကယ်မပို့ရဲတကယ်ကြောက်နေပြီ social media မှာအလုံးနီးပါဆဆရကမကြည့်ချင်ပေမဲ့လဲငါမြင်စင်ကပြစ်ပြီးလီလို့တချင်းစုံနေရတာရရဲဘောကမနပ်ပါအနုပညာ David ဖြိုးတော့ပါသေးတယ် David ဖြိုးတဲ့နိုင်ခေါ်ပေးပါတဲ့မနပ်ပါအနုပညာရှင်အမြင့်ကသမားတွေထထချွတ်ချွတ်အစဲခံရပြီးရနာမည်ကြီးတော့ဟာဟာဟာအားရောငါဒါတိတယ်နော်ဒီစင်တိတယ်ဒါတော့ဒါနွားနိုးနဲ့နွားနိုးနဲ့နေကြပါတယ် What What the fuck သူရနဲ့သူစကားဟုံးနေတာပဲခိုက်တယ် Hey အပေါ်သားလေးတွေလှုပ်ပြီးအောင်မြင်လာတော့ခိုက်တယ်နေဘန်ကောက်တူရန်ကုန်လောက်တော့အားရန်ရတဲ့ flight နဲ့ရွေ့အလူလေးတွေလှုပ်ပြပြီးတော့တပုံကြီးတွေရှိုက်တယ် Hey What the fuck So
อ่าดิซอยเจนน่ะละควแล้วอย่างตะเก้ตู่ดาเฮียงเอ้บลูร้องชาดาละ What the flight เนี่ยอยู่อลูลีดิลุกจาพี่รอตับปုံจี้ดิยัดเฮ้ยซอแอเลยเหมียละอ่าตะเก้แอเนี่ยเหมียดาวะยังก็ดูยังโหลดออาร์เรยาเร flight เนี่ยอยู่อลูลีดิลุกจาพี่รอตับปုံจี้ดิยัดบอลအလူရေစက်လက်နဲ့မကွာရွှေရင်အေးရွှေရင်အေးရရှာအောက်က engagement ကိုရှိုးနော်အောက်က engagement ကိုရှိုးမြန်မာနိုင်ငံမှာအဲ့လိုမျိုး engagement ရောက်တဲ့ influencer တယောက်ပဲရှိတယ် you know ဆိုင်းဆိုင်းပြီးတယောက်ပဲရှိတယ်အော်ကျစီဘယ်လာရီလဲဖုန်းပြီးထဲပြီးဖြဲဖြဲဖြဲတစ်တော့ဆော်နေကြတဲ့သူတွေကလည်းလည်းအဲ့ဒီကြီးတွေကလည်းတရားသာ time ရှယ်ရှယ်ရှယ် online show တွေကလည်း live တွေလွှင့်ပြီးကဲဆရာတွေကြီးပဲဆရာတွေကြီးပဲဆရာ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 ဆရာတွေကြီးပဲခစ်ပြတ်သေးမှာတစ်ဖြစ်ခစ်ပြတ်သေးမှာခွေးဖြစ်သုံးလာနဲ့ကားဝစီးဖို့ idea တွေငါမှမတွေ့အာတကယ်ဟုတ်တယ်နော်ကျွန်တော်တို့ဟုတ်တယ်ဒီလိုတကယ်ခစ်ပြက်ကြီးတဲ့မှာအဲ့လိုမျိုးခွေးဖြစ်နေတဲ့လူလည်းရှိရယ်ဒါပေမဲ့လုံးဝသိတယ်မလားအခွင့်အရေးတွေကိုရအောင်ယူသွားပြီးတော့ဂေါ့ဖြော်သွားတဲ့လူလည်းရှိအာ3လနဲ့9ဝယ်စီးတာပါလက်ခွန်းကိုရီးယားတကယ်2016ထဲကအလွတ်လွတ်ခဲ့ရတာပါနော်အာတော်တော်လေးကြိုးစားနေရပါတယ်အခုလည်းကျွန်တော်တို့အနိုင်လိုက်ပါနော် emotional damage အာဟုတ်တယ်ရောက်ရေး Oh my god ဒီဆိုးကတကယ်ကြီးတာကွာအိမ်မက်တီဖြစ်ခက်ပြက်တဲ့မခွေးဖြစ်သုံးလာနဲ့ကားဝစီးဖို့ idea တွေငါမှမတွေ့ဖြစ်အိမ်မက်တီပြောက်တော့မဆန်းအိတ်ကတဲ့ရေးတခန်းမင်းချိုက်တဲ့ streamer လို RK လည်းငါကမလန်းတချက်လောက်ပြန်ပြီးမင်းချိုက်တဲ့ streamer လို RK လည်းငါကမလန်းတချက်လောက်ပြန်ပြီးတွေးပြီး motivated speaker တွေကိုတစ်ထည့်ဖြစ်နေတယ်မေးပြီးမိကပြတ်တော့ချွေးတယ်ရက်တောင်လေးခတ်အင်းနေမြမပြီမလာလူဖြစ်ရတာသိတ်ကံကောင်းတယ် baby သိတ်ကံကောင်းတယ်ဒါသူပြောတာမြမနိုင်ငံမှာလူဖြစ်ရတာသိတ်ကိုကံကောင်းပါလေ yeah တကယ်ကံကောင်းနေပြီ andy andy ရှိလားနော်ဘယ်ကားထဲမှာဘလို့ပြောသွားလဲတော့မသိဘူးဆိုပေမဲ့နော်အန်နီကတော့မှတ်မိတယ်မြန်မာနိုင်ငံမှာလူဖြစ်ရတဲ့တိတ်ကိုကန်ကောင်းတာပါလို့ဟာစာရှိကြီးတွေရေးစာရှိကြီးတွေရေးဘူဘူးချစ်တက်လို့ပြီးတော့လက်ချရဲလာပေးဘယ်ခွင့်စံလို့တော့ဘူးလေချစ်ချစ်ကိုင်းနေသေးအုံနောက်ထဲအမိုက်တွေအေးခွေးထွက်ပုံမိုင်းနေသေးဘာလို့ဘယ်စားရလဲဖုန်းပြီးထဲပြီးဖြဲဖြဲတစ်တော့စော်နေကြတဲ့သူတွေကလည်းဒီကြီးတွေကလည်းတရားသာ time ရှယ်ရှယ် online show တွေကလည်း live တွေလွှင့်ပြီးကဲကဲကဲဆရာဆရာတွေကြီးပဲဆရာဆရာတွေကြီးပဲဆရာဆရာတွေကြီးပဲဟုတ်တယ်ဆရာတွေကြီးပဲဆရာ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 ဆရာတွေကြီးပဲလိုက်ဟဲလေပြီဆရာဆရာတွေကြီးပဲဆရင်းနေတဲ့ဂိမ်းကိုရှိုးငါစိတ်ညစ်တယ်ဆရာတွေကြီးပဲဆရာဆရာတွေကြီးပဲဝိုင်းလိုက်ဟာနောက်ကြခရရခဲ့ပဲလားလိုက်ဆရာဆရာတွေကြီးပဲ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 อ่าเสียไอ้โซเชียลบาลุဟုတ်တယ် Oh my god เนาะကျွန်တော်တို့ပြောသွားတာတွေအကုန်လုံးကကျွန်တော်တို့ရင်းနေရောက်ပါတယ်လို့เนาะတနေရာတည်းနဲ့စို့တွေအကုန်လုံးရှင်းသွားเนาะကျွန်တော်လက်စားသဘောကြတယ်เนาะဒီလိုမျိုးသိရမလားချက်ချလက်ချနဲ့တကယ်ကိုကောင်းနေကျွန်တော်တို့ diss track ဟာလုံးဝဟမ်เนาะအခုချိန်မှာ तू ကဘယ်လိုဖြစ်နေပြီလဲဆိုတော့သူ့ရဲ့ကျွန်တော်တို့ cloud 9မြင့်မှန်နေပါညာဆရာဆရာတွေကြီးပဲဟောဒီခက်ဒီကာလာကြီးထဲမှာအကုန်လုံးဆို့တွေရှင်းသွားပြီတာဂျေဇုတင်နဲ့အကုန်လုံးကျွန်တော်တို့ကိုစားနော်ကျဲသဘောကြတယ်အာသူပြောသွားတာတွေအကုန်လုံးဟုတ်တယ်ကျွန်တော်တို့သုံးလားနဲ့နော်ကားစီးသွားတဲ့လူတွေခက်ပြက်ကြီးထဲမှာကျွန်တော်တို့ခွေးဖြစ်နေလူတွေလည်းရှိသလိုနော်ကောင်းသားဝါးလူတွေလည်းရှိတယ်တကယ်အကုန်လုံးကကိုစီကိုစီပေါ့နော်မြန်မာနိုင်ငံမှာလူဖြစ်ရတာတကယ်ကံကောင်းပါတယ်တကယ်ကံကောင်းပါတယ်နော်အန်ဒီတကယ်ကံကောင်းပါတယ်သဘောကျတယ်ကဲအဲ့တော့ကျွန်တော်တို့ reaction လေးရတော့တလောက်ပါပဲအဲ့တော့ဆရာဆရာကြီးတွေလည်းကျွန်တော်ကြိုပြီးတော့တောင်းပန်ပါတယ်ဒါကျွန်တော်တို့ပြောသဘောပေါ့နော်အားလုံးပျော်ပျော်ရှင်ရှင်လေး
เนาะไม่ပြောอ่ะแล้วจาบีสรเอาอารมณ์ดีรีแอคชั่นนี้ကိုကြည့်ပြီးတော့ဒီနေ့မှာကျွန်တော်ဒါไส้ม้อတွေခဏတာပြပြသွားမယ်လို့မျှော်လင့်ပါတယ်အဲ့တော့အားလုံး thank you ပါ page လေးကို follow လေးလုပ်ပါပေးဦးเนาะ streaming နေလည်းလုပ်နေပါတယ် reaction တွေလည်းနောက် feeling feeler ဆိုကျွန်တော်ဆက်ပြီးတော့လုပ်နေပါမယ်လုပ်ပါဦးမယ်เนาะအဲ့တော့အားလုံးဆက်လက်အားပေးပါကျေးဇူးများတင်ပါတယ် love you guys Sayar, Dway, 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 Sayar,